တမူကြီးတိန်ရာခြေတန်ပတ်စံအိတ်တွေကိုမပူစားဘဲခဏခဏဝယ်ပေးနေတဲ့ခေမွန်တဲကိုတားလောင်ရှူနေရတယ်လို့ပြောလာခဲ့တဲ့ပေါ်ချပြုခင်း မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်ပေါ်ချပြုခင်ကတော့အနုပညာလောကမှာပရိသတ်တွေကဆိုင်းမိုင်ဆိုတဲ့နာမည်လေးနဲ့အားပေးချစ်ခင်မှုကိုရရှိပိုင်ဆိုင်ထားတာပဲဖြစ်ပါတယ်ပေါ်ချပြုခင်ဟာအခုဆိုရင်ဒီမဝတ္တနာပါတဲ့နုပညာလောက်တွေကိုရနာထားပြီးစိန်ဆိုင်ကြီးတွေဖွင့်လက်ခါမန္တလေးမြို့မှာနေထိုင်နေရရှိတာလည်းဖြစ်ပါတယ် ခလေးတောင်ရောက်အဖေမိုးဆိုးဖို့ကိုယူထားရတဲ့ဆိုပေမဲ့ခင်မောဖြစ်သူရဲ့အစားအစာရရပြည့်စုံအောင်ထားထားတဲ့ဘဝလေးမှာခလေးလေးယောက်နဲ့အတူပျော်ရွှင်တဲ့မိသားစုဘဝလေးကိုပန်းဆိုင်ထားတာလည်းဖြစ်ပါတယ်။စီဝါရှာတော်ပြီးအစားအစာရရလူလိုက်အကြိုက်ဆောင်ပေးနေတဲ့ခင်မောကောင်ကိုရရှိပန်းဆိုင်ထားတဲ့ပူဇာပြုခင်ကတော့ဒီကနေ့မှဆိုရင်လေတင်းရာကြီးတမိုးရှိတဲ့ ချမ်းမဝယ်ပေးနေတော့နော်ဆိုပြီးသူမရဲ့ဖေ့စ်ဘွတ်စာမျက်နှာကနေတဆင့်ယောက်ျားကဝယ်ပေးထားတဲ့ချန်နယ်အိတ်အသစ်ကြီးကိုချပြလာလာလေးဖြစ်ပါတယ်။ပူဇာပြုခင်ကတော့တမိုးကြီးတင်းရာကြီးတန်တဲ့ပတ်စံအိတ်တွေကိုသူမခါတော်ပူဇာစရာမလိုပဲခဏခဏဝယ်ပေးနေတဲ့ခင်ဘွန်ကိုသူမအနေနဲ့တားတောင်တားယူနေရတယ်ဆိုပြီးခက်ချေချေပြောလာခဲ့တာပဲဖြစ်ပါတယ်။ ပူဇာပြုခင်ကတော့သူမကိုအလိုလိုက်ပြီးအစားအစာရရလိုလေးသေးမရှိပြည့်စုံအောင်ထားတဲ့ခင်မွန်ကောင်ကိုရရှိပိုင်ဆိုင်ထားတာကြောင့်သူမကအိမ်အောင်ရေးအလွန်ကံကောင်းသူတရားလို့လည်းပြောလာခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ကအိမ်အောင်ရေးကံကောင်းလို့နဲ့ပူဇာပြုခင်အတွက်စကားလေးတစ်ခွန်းလောက်ပြောကြားပေးခဲ့ပါဦးနော်။